မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါံဆက်စစ်ကြီးမန္တလေးမြို့တရားဥပဒေစိတ်ကနေအထွန်းမြို့ကန်တွေကဆိုင်ကယ်တွေကားတွေပြိုင်မင်းနေတယ်တွားရောက်ကြိုဆိုနေကြတာဖြစ်ပါတယ်ဆက်စစ်ကြီးဟာလာမယ့်ဧပြီလ၁ရက်နေ့ကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲအောင်နိုင်ရေးအတွက်မန္တလေးမြို့ကိုမတ်လ၃ရက်နေ့ကမဲဆွဲစီရင်ရေးခရီးစဉ်ဖြစ်သွားရောက်ခဲ့တာပါ။အဲဒီလိုသွားရောက်ရမှာမန္တလေးမြို့ကတန်ဃာတော်တွေ၊ကျောင်းသားကျောင်းသူတွေ၊နိုင်ငံရေးအင်အားစုတွေနဲ့တောင်းနဲ့ချီတဲ့ဒေသခံပြည်သူတွေကဒေါအောင်ဆက်စစ်ကြီးလာလက်တလျှောက်မှာစောင့်ကြိုနှုတ်ဆက်ခဲ့ကြပါတယ်။မေကွန်ပြောမှုစီစဉ်ထားတဲ့မန္တလေးမြို့ချမ်းမြတာစီမြို့နယ်အောင်မြင်လေရွက်ကောက်ကပလက်မြေမှာတိမ့်နဲ့ချီပြီးလာရောက်ဆောင်းဆိုင်နေကြတဲ့ပြည်သူလူထုကိုဒေါအောင်ဆန်းစုကြည်ကမေကွန်ပြောခဲ့ပါတယ်ဒေါအောင်ဆက်စုကြည်ဟာနေထိုင်မကောင်းဖြစ်နေတာကတကြောင်းမိကုံးပြောနေတဲ့အချိန်မိုးကလည်းရွာလာတာကတကြောင်းဖြစ်တာကြောင့်လူထုကို10မိနစ်လောက်တောင်မိကုံးပြောခဲ့ပြီးနိုဗိုတဲဟိုတယ်ကိုသွားရောက်ပြီးအနားယူခဲ့ရပါတယ်။ဒါကြောင့်ဒေါအောင်ဆက်စုကြည်အစမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့တဘာပတိဖွဲ့ဝင်တူဖြစ်တဲ့ဦးဝင်းတင်ကမန္တလေးမြို့ပြည်သူလူထုကိုမိကုံးဆက်ပြောခဲ့ပါတယ်ကျွန်တော်တို့ကလည်းဒီတဲ့ပြည်ကလာပါတယ်ကိုတော့ဖြစ်တဲ့နေရာဖြစ်တယ်လို့ပြောတယ်အဲ့တော့ကိုယ့်ကိုယ်ကိုယ်ကပါကိုယ့်ကိုယ်ကိုယ်ကပြန်လာတယ်ကိုယ့်ကိုယ်ကိုယ်ကိုပြီးတော့ဒုတိယကြောင့်ဒီလိုမျိုးဖြစ်ပါဘူးကျွန်တော်တို့အားလုံးကဒီနေ့ကနေအားဖြင့်ဒီလိုမျိုးရပ်ပြီးတော့ဒုတိယကြောင့်ဝမ်းနေကြပါဘောင်ဆက်စစ်ကြီးဟာမတ်လ၄ရက်နေ့ကလည်းစကိုင်းမြို့ကိုသွားရောက်ခဲ့ပြီးဒီကနေ့မှလည်းတရားဦးနှထိုးကြီးနဲ့နေပြည်တော်မြို့တွေကိုသွားရောက်မဲဆွယ်စီရင်ရေးပြုလုပ်ခဲ့တယ်လို့မနက်ဖြန်မှလည်းတောင်ဝင်မြို့ကိုသွားရောက်ပြီးပါတီစီရင်ရေးပြုလုပ်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။